ကားနဲ့ကြိုပို့လုပ်ပေးတယ်ဗျာဒီချိန်အရင်မှာပေါ့ဒါဆိုကားနဲ့တက်မဲ့လူတွေပေါ့ဆိုင်ကတက်လို့မရတော့ဘူးနော်ဟာဆိုင်ကပေါ်မှာထားမနေမရှိတော့ဘူးဆိုင်ကနဲ့တက်မရဘူးတဲ့โอเคလိုက်မယ်ကဲနဲ့တက်မရဘူးဗျာဒီကကြားလာဘူးကားနဲ့ပဲရမယ်ဆိုဒါပေမဲ့ပြောဖို့ကောင်းပါလေကိုတယောက်တည်းမှမတောက်ကြည့်ပဲဒါဆိုရောက်ပြီပေါ့ကျွန်တော်တို့ဖွဲ့ကားနဲ့တက်လာကျွန်တော်တို့မှယူပေါ့နော်ဒီကျုံးမှာအလူတန်းတွေပါလောက်ရင်ထိတ်ဆုံးမယ်နော်ဝေါနော်ဒါကခုတို့ရတယ်ဆိုပြောမယ်အဲ့တော့မှတ်တယ်ဗျာချူပေါက်ရအောင်ကြားကုန်ပြီစေတနာရှင်ကိုတီဟာမှလည်းအလူတော်ဝင်ကြပါတာရှင်ဒါလုံးမင်္ဂလာပါဒီနေ့ကျွန်တော်ဒီဖေးလာပြင်းနေပါတော့ဒီကျွန်တော်တို့ကောတောင်ကျောင်းပါဗျာဒီရုံလေးရှိတယ်နဲတယ်တော့ကောတောင်ကျောင်းပါဗျာတရားပွဲရှိတယ်ဗျာတရားပွဲရှိတော့အဲ့ဒီတရားပွဲကျွန်တော်တစ်ချက်သွားလေကြည့်ပါတော့ဒါရှိတယ်တော့ကျွန်တော်တို့ကောတောင်ကျောင်းပါနော်ဒီကထေလာပြင်းနေကျွန်တော်တို့မွေးတိုင်းနည်းနည်းဝေ့မယ်ဗျာမွေးတိုင်းနည်းနည်းဝေ့မယ်အင်းကဖွာရတော့ကျွန်တော်ဟိုပါးစံ200ပေးတာလေ200မှာကျွန်တော်ကမွေးတိုင်းနဲ့ဖျောင်းတိုင်းနဲ့ဝေ့မယ်ကျွန်တော်ပြီးလို့ရှိရင်ကျွန်တော်ကျန်တဲ့100ကျရင်အလူငွေထည့်မယ်โอเคကျွန်တော်တကြည့်ကြည့်အောင်ရှိတယ်对了 OK 这透露一下有没有那样OK အခုကျွန်တော်လာတော့သွားမှတော့ဗျတယောက်တည်းတော့မဟုတ်ဘူး2ယောက်ကျွန်တော်ငယ်ချင်းတယောက်ပါတယ်သူနဲ့ပေါ့2ယောက်သွားတယ်ပေါ့ OK လူဘယ်လောက်စီတယ်ပြီးဟိုမှာဘာတွေတွေးတယ်ပြီးဘာတွေရှိတယ်ဆိုတာကိုကျွန်တော်သူ့ကိုလိုက်ကြည့်ရဟုတ်အဲ့တော့ဘေးတကယ်ချင်းမှာဝေးနေနောက်သူဝေးပြီးတော့ကျွန်တော်ငွေတော့လာတော့သူလိုက်ကြည့်ပေးကြပါလားတော့လမ်းတော့တွေးလိုက်တယ်နော်သူတို့ဖျားသွားကြပြီပေါ့ဟိုမှာဝစ်စားလေးဒါပေမဲ့ကျွန်တော်တို့2ယောက်ကကျတော့သာသန်တွေတော့သာသန်လို့မဟုတ်ပြီနေတယ်โอเคကျောင်းအပေါ်မှာဘယ်လောက်စီမလဲဘယ်လောက်လူများမလဲဆိုတော့ကျွန်တော်တို့လိုက်ကြည့်ကြပါဒါတော့အခုဆိုရင်စသွားနေပြီပေါ့နော်ဒီကျုံးမှာနေလားငါလားဗျာဒီအလူတန်းနေဟုတ်လားရေးကြီးတာနေဘယ်လိုပြောလဲဒီအလူနဲ့ပတ်သက်လာတော့ဒီပွဲတော့စီးလာလို့ရက်မျိုးလေးဆိုရင်ဒီကျုံးကအမြဲတမ်းမဟုတ်ဘူးအခုလည်းခုနကလည်းဝင်သွားတယ်ကျွန်တော်မသွားတော့ဘူးရတယ်ဗျာဘယ်ကြာမသွားတော့ဘူးလို့ဒါပေမဲ့အခုမိုးနဲ့ဆဲတော့ဗျာစိတ်လေးပြန်ပြောင်းသွားတယ်ဘာရှိတဲ့စိတ်လေးပေါ်လာတယ်အခုတော့မိုးတော့မဟုတ်အောက်နေသေးတယ်မိုးတော့အရင်အောက်တယ်ဗျာဒီလေအောင်ပေါ်ပဲရောက်မလားမိုးပဲမိမလားမသိသေးဘူးမိုးတော့ရွာဖို့ရှိတယ်ကဲဆက်တယ်မယ်လမ်းရတော့မီးမရှိပါဘူးမင်းနေဒါဆိုရင်တော့ဗျာရောတောင်ပေါ်ဆက်တက်ဖို့ပါဘူးသူတို့ဆိုင်ကနဲ့မတက်ရဲတဲ့ဖွဲ့တွေပေါ့နော်အဲ့ဒါကိုသူတို့ကဒီကားနဲ့ကြိုပို့လုပ်ပေးတယ်ဗျာဒီချိန်အရင်မှာပေါ့ဒါဆိုကားနဲ့တက်မဲ့လူတွေပေါ့ဒါပေမဲ့ကျွန်တော်တို့ကတော့ဆိုင်ကနဲ့ပဲတက်မယ်ကားလိုက်တော့ရတော့ဒါတော့သူတို့ကားနဲ့တက်မဲ့ဖွဲ့တွေပေါ့နော်ဟယ်လိုဆိုင်ကတက်လို့မရတော့ဘူးနော်ဟာဆိုင်ကပေါ်မှာထားမနေမရှိတော့ဘူး
အောင်အဲ့ဒါကားနဲ့လိုက်ရမှာပေါ့ ကားနဲ့လိုက်အောင်လိုက်မယ်လေ ဝင်လာ ကိုရှိအော်လိုက်မယ်လေ ဘာမှရကြလေးနေရတယ် ဒီနောက်ကမရလား နောက်တော့မပတ်ကြည့်ရောတော့မကောင်းဘူး အိုးလာတော့โอเค ကားနဲ့ကြည့်မယ်ခုတော့ဆက်မင်းတစ်ဖက်ဝင်ရ ကိုရှိဆိုင်ခဲ့ပါနော် အဲ့ကြားထဲထိုးတဲ့ ဟောကန်ဆိုးတယ်ပုံမှန်ဆိုဗျာဆိုင်ကနဲ့တက်လို့ရတဲ့ဟာပေါ့နော်ဒါပေမဲ့အခုကစိုးကျင်တော့ကိုကစိုးကျင်တော့ဗျာဆိုင်ကနဲ့တက်မရဘူးတဲ့โอเคလိုက်မယ်ဘယ်မှာထိုင်အောင်လဲ ထိုင်မနေရှိလို့လား အဲ့မှာကျောင်းနေယူလာလားဒီဘိချေအိုးကျောင်းနေတော့မယ် โอเคนะ โอเค โอเคนะโอเคนะဆမဲนะ အခုကျွန်တော်တက်ရှင်လာဗျာဆိုင်ကနဲ့သိအောင်မလားဒါပေမဲ့ဆိုင်ကနဲ့โอเคဆိုင်ကနဲ့တက်မရဘူးဗျာ ဒီကကြားလာဘူး ကားနဲ့ပဲရအောင်လို့ကားနဲ့ပဲလိုက်ရတော့ ဒီကဝင်လာကြားလာအမေမြမပုတ်ပါတယ် ဒါကကားနဲ့တက်မှာကျွန်တော်ရှိစကြဒီထိုင်ကြတယ်ချက်ကွာ ဟာမအိမ်မဲ့အိမ်မဲ့ ဒီကကောင်ရတယ်ကျွန်တော်လည်းလိုက်တက်မယ်ပေါ့နော်ကားဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ဆိုင်ကနဲ့တက်ချင်တာတက်လို့မရတော့ဘူးလေကျွန်တော်တယောက်တည်းတော့မဟုတ်တော့ဘူးโอเคကျွန်တော်လမ်းရှိချက်တက်ကြည့်ပဲတက်တာပြရတယ်တောင်းတော့နည်းနည်းစားအောင်နော်နည်းနည်းမြင့်နေနော်ဆိုင်ကမောင်းမရေးတဲ့လူဆိုတိတ်ဆင်းမပြေဘူးဒါပေမဲ့ကျွန်တော်တို့ကတော့နေကြပဲဆိုတော့တိတ်တော့အဲ့လောက်မဟုတ်ဘူးဒါပေမဲ့ပြောဖို့ကောင်းပါလေကိုတယောက်တည်းမဟုတ်တောက်ကြည့်ပဲ ကားလေးမောနာဟို ဟိုကတက်လာတယ်ဒီလာတကယ်လို့အောက်ကကားတက်မယ်လည်းဖြစ်ကားဆင်းတာပဲဖြစ်ပေါ့နော်ဆိုင်ကနဲ့တက်မယ်ဆိုရင်သူတို့ကဘောဆိုင်ကဆင်းလို့မရအောင်စောက်ပေးရဘာဖြစ်လမ်းကျင်းတယ်ဆိုဆိုင်ကကားတက်လာဆိုရင်သူတို့ရပ်ပေးလို့မရအဲကြောင့်အခုဆိုသူတစီစောက်ပေးတရားတယ်တော့မဟုတ်တောက်ကြည့်ပဲโอเคကျွန်တော်အပေါ်ရောက်ရင်ဆက်ပြပေးမယ်နော်အခုတော့ကျွန်တော်ဝေးရမရဘူး လူတွေတဝက်အခုမှတဝက်တွေ စောင်း ဒါဆိုရင်ရောက်ပြီပေါ့ကျွန်တော်အဖွဲ့ကားနဲ့တက်လာတာကြားတော့ပေါ့ဘောနော်ဒီမှာတစီ 是吧？什么的？ရှောက် 这边这边。 ဒီကောင်တစီပေါ့ဟမ်ပါတယ်โอเคလူတော့ရမ်းများတယ်ဟုတ်လားဒီနေ့လူတော့များတယ်ဆိုတော့ဟုတ်မှာအေးလို့ဟောရောချက်ကြည့်ကြည့်မှာပါအလူလည်းတော့ကြည့်ရစေ တောင်းချေဒီတောင်းမယ်လိုက်ပို့တယ်တမင်အမတောင်းဖို့ကားနဲ့လား လူတော်များတယ်နော်ဒီနေ့မှလေကြည့်ပါလာတဲ့ဥနည်းနည်းလာတဲ့လူဦးရေမနေဘူးလူတော်များတယ်လို့ပြောရဒီနေ့မှလေအဲဆိုဒီဘက်မှာတို့ကကျွေးမွေးနေတာပေါ့နော်ကျွေးမွေးနေတယ်အဲဒီပါ
ကျွေးရတော့မသိကျွန်တော်ရှက်တော့ဆက်စုကြည့်မယ်ပေါ်ပါညမလေးဒီမှာအကျူးမွေးနေတယ်ပါကျူးနေဟေးဘာနေရလဲလားဟယ်လိုမိုင်းဘာကျူးနေဒါကျွန်တော်တို့မယူနော်ဒီကျုံးမှာအလူတန်းတွေပါလောက်ရင်ထိတ်ဆုံးတယ်နော် ချွတ်ချွတ်လာလေးလောနော် လာတယ်တော့မှလာပြီလားကြဆန်ရှက် ဘာမှအောင်မဟိုလည်းမရဘယ်လဲ ဟမ် ဘလို့ဖြစ်နောက်ကြခုမှပဲမြဲတမ်းလား မဟုတ်တယ်အလုံးမိုးချုပ်ကြီးโอเคအောက်မှာကတော့သူတို့ရှက်ပြုတ်တဲ့နေရာလေးတွေပေါ့နော်အဲကြောင့်ရှက်တော့ဆက်စုကြည့်မယ်ဘာတွေရှိတယ်တို့မမင်္ဂလာပါဘာတွေရှိတယ်တော့ဝေါဒါကြဆန်ဟင်းကားပေါ့နော်အုံလုံးနဲ့မှန်နော်ကြဆန်ဟင်းကားပါဒါမှဟောသူလည်းကြာကန်ဟင်းစားမယ်နော်နှစ်အိုးရှိတယ်ဒါဆိုရင်သူတို့ချက်ပြုတ်တဲ့နေရာပေါ့ပေါ်မှာဗျအဲ့လေးတွေပါခံတယ်ဒါဆိုရင်သူတို့ချက်ပြုတ်တဲ့နေရာပေါ်မှာအဲ့ဒီဒါတော့အိမ်တာရှိမယ်ဘာရှိမယ်ပေါ့နော်အခုကျွန်တော်ရောက်နေတာဒါသူတို့အဲ့ခံတဲ့နေရာပဲဒီပေါ့နော်ဒီဖျားဖို့တော့မရောက်တယ်အဲ့ခံတဲ့နေရာပဲဒီမဲ့လူတော့အများများတယ်လူတော့များတယ်ဒီနေ့လူတော့တကယ်များတယ်ဒီနေ့မှဒီလေအရင်မျိုးလေရှာနေတာဒီမှာနေဒီတက်တယ်ဒီတက်တယ်နေရာဒီဘက်ပြန်ရိုက်တာโอเคဆိုပြီကောင်းလေယူကြည့်ပါတော့မရဲ့အပေါ်လေမန်းတစ်ချက်လို့လည်းလောက်ပြီโอเคဒါတော့တို့ကျွေးမွေးတဲ့နေရာလေးပေါ့နော်ဒီမှာဘုရားပွဲမှာတို့အပေါ်ချက်တက်ကြည့်မယ်ပုံမှာတော့ဖျားရှိတယ်ပေါ့နော်အဲဒီဖျားကိုကျွန်တော်ချက်တက်ကြည့်မယ်တော့အပေါ်ချက်တက်မယ်နော်ဒါပေမဲ့ကျွန်တော်လူတယောက်ပြောင်းနေအခုซื้อရအောင်ဟာซื้อရတယ်ထဲကိုဘုမမေးကြည့်ဦးဖျားရှိတယ်ဖျားကိုကျွန်တော်ချက်တက်ပါကြည့်ဒါတော့ကျွန်တော်တားကြီးပေါ့နော်ဒီပေါ့မတွေ့ဖြစ်တာကြည့်ရပြီတားကြီးနဲ့ဆိုရင်ကျွန်တော်ပေါ်တောင်မချက်တက်ကြည့်မယ်နော်ပေါ်မှာဖျားရှိတယ်ဖျားနေတယ်တော့လည်းလိုက်ရိုက်ပြမယ်ပြီးလူရင်းအားလည်းဘယ်လောက်ရှိလဲဆိုတော့ဒါဆိုရင်မဟုတ်ပါဘူးဗျာဒီမဟုတ်ပါရင်နေတော့ကျွန်တော်တောက်ဝါဟိုပေါ်နေတယ်တဲ့ပေါ်မှာဖျားရှိတယ်နော်ခဏကတော့ဒီနားထားခင်မရဘူးခဏကတော့စီးလို့မရဘူးနော်ဟမ်အေးမဖက်နဲ့ချိုးလားဥပဒေရောမဟုတ်ပါနဲ့ဒါဖျားပေါ်ကိုစားတက်နေပါပြီအမေနည်းနည်းတော့တန်းမှာနော်ဆိုဒီနေ့တက်သွားတော့နော်ဒီမှာဟိုပေါ်တက်သွားတော့နည်းနည်းမှတ်တယ်
တိုက်ရတာတော့မောတယ်ဒါပေမဲ့ရှေ့လူကြီးပြောပြအဲဒီမျိုးတောင်တက်တာဖះဟုတ်ပေါ့နော်ဖះစီသွားဖို့တော့ဒီလိုတောင်တက်တာကုတို့ရတယ်ဆိုပြောတယ်အဲကြောင့်မောတော့တို့တက်သွားတော့ပေါ့ကုတို့ရတော့တက်နေတာတော့ပွဲတော့ကြာပြီဗျာတော်တော့မှတ်တယ်ဟုတ်တက်လာတယ် နေ့တွဲရမှာရော နည်းနည်းတော့မှတ်တယ်ဗျာချူပေါက်ရအောင်ကြာကုန်ပြီနည်းနည်းမောတော့စက်တမ်းကားစီလို့အောင်မလုပ်နဲ့ခလေးတွေလည်းကိုတက်ပြီး ကုစုရောက်ပြီပေါ့ရပါတော့ရောက်ပြီ哦，有吗？လောမလောမ而且我给咱们好，真的我看到。ပြောတာမှန်လားမသိဘူးလို့ပြော ရပါရောက်ပြီဟိုဖြစ်说叫哪样呢？不是，第二天来的人你们是人品，到了来劲的时候，第些我把给啥，他把咱要人品，对吧？ နှစ်ယောက်တယောက်ပြောင်းတယ်ဒီကဆိုဖះရဲ့မဟုတ်ပါသေးပါဘူးဘာဖြစ်လဲအလုံးဟေးဘောငါပြောမနေတယ်ကဲဒီကားဆိုဒီမှာဆိုအဲ့လိုငွေထည့်လို့ရတယ်ဒါတော့စီဒီပေါ့စီဒီနော်ဒီမှာကိုနှွေးနန်းနေကိုရှာပြီးတော့ဗောနော်ဒီတော့ကိုနှွေးနန်းနေကိုရှာပြီးတော့ဝေးတိုင်းထုံချောင်းနဲ့ထုံလို့ရတယ်ဗောနော်ဟိုရိုင်းနေတယ်တပိတ်စီရတယ်မိသားစုမှာလူတော်ငွေ100ဘတ်ကိုနိုင်ထွေးမိသားစုမှာလူတော်ငွေ100ဘတ်ပါရှင်ဒီနေ့ဒါ ကိုဟေး ဒီနေ့ကတိန်ဘွေးတော့မှာအရန်စီတယ်နော်နည်းနည်းစီတယ်လူရမ်းများ100ဘတ်ကိုစေနာတဲ့ဒီကျွန်တော်လူငွေနည်းနည်းတစ်ထည့်မယ်နော်တော့လူငွေတွေတော့ရအောင်ထည့်ပါလိုက်မလဲလူငွေနဲ့တစ်ထည့်မယ်အများကြီးတော့မဟုတ်ဘူးတတ်နိုင်တော့သားလေးဆွဲခန့်တူးတို့ညီကိုမလည်းလူတော်ငွေ200ဘတ်ပါရှင် တရားစေနာရှင်ကိုစီဟာမှလည်းလူတော်ငွေ100ဘတ်ပါရှင်စေနာရှင်ကုသိုလ်ရှင်မိသားစုတို့ဒီဤကဲ့သို့လူရင်းရသောဒါပေမဲ့ဒီနေ့တော်တော်လူများတယ်လို့ပြောလို့ရတယ်ချမ်းသာကြပါစေ ပွဲတော့မှာပေါ့နော်ဒီနေ့ကထိန်ပွဲတော့ဒီထပ်ပို့ပြီးတော့မှလူနိုင်နေနိုင်ပါစေဒီမှာလည်းဆက်ဒီနေ့နိုင်ဒေါ်အေးမိသားစုမှလည်း1100ဘတ်ကိုတရားထက်ဆန်စွာလာရောက်ပြီးတော့ဝိဇ္ဇာလူကဝိဇ္ဇာလူထိုင်
မယ်ကွာ ပြင်းနေလို့နေတာဒါဆိုပါလေလူတော်ဝေးနေရပါတော့ရှင်မောင်နာထုံးပါလေမောင်နာထုံးမချမ်းဘူးဒါဆိုပါလေလူတော်ဝေးနေရပါတော့ရှင် ဟုတ်ကဲ့ဆရာတော်ဘုရားကအဲ့လိုတော့မြည်ပြပါရေးမမိတ်ဆွေသူတော်စင်ပေါင်းလို့ကြတယ်ဆရာတော်ဘုရားလည်းကျုပ်ပတ်ပူဇော်မှုကိုပူဇော်ရအောင်တရားလေးယူပြီးကြပါဗျာ Thank you အခုဆိုကျွန်တော်တို့စင်မီတဲ့တက်ပြီးပြီမွေးတိုင်းလည်းပူဇော်ပြီးပြီနော်ဒီတော့ပြီးကျွန်တော်ပြီးသွားပါပြီတော့နော်โอเคစင်မီနဲ့မွေးတိုင်းလည်းတော့ပူဇော်ပြီးပါပြီဒါဒီဖျားကြီးဆိုရင်ဟိုမှာသူရေးထားပြီးရပါတော့အလိုတော်ပြည့်ထိုင်တော်မူဖျားကြီးပေါ့ ใช่มาดิดิ้งก็คือมาไล่สั่งผมดูเขาเลยสั่งเลยครับอินเลยจวนแล้วสั่ง ခုနကမှဟိုကပရပြောတာဆရာတော်တွားလာပြီတဲ့ဆိုတော့အဲ့ဒါကျွန်တော်ဆရာတော်နည်းနည်းပင့်နိုင်မယ်ပင့်ပြီးကျွန်တော်ဟိုပြောပြီးတော့ပြင်စင်းပါတော့အခုတော့ကျွန်တော်ဆရာတော်နဲ့ပင့်လာမယ်ဒါပေမဲ့ဘယ်ဖက်ကြွမလဲတော့မသိဘူးနော်ဒီဘက်လားဒီဘက်ကြွမလားတော့โอเคလောဆယ်ကျွန်တော်ထိုင်နေတော့ဒီဘက်ချမ်းမထိုင်နေဟိုဘက်ကြွရင်တော့ခုနလေးပြန်ပြောင်းမှာပေါ့နော်ဟိုလည်းကျွန်တော်တို့ပဲကံပါမယ်โอเคခုဆိုဆရာတော်ဘုရားကြွပြီပေါ့နော်ဆရာတော်ဘုရားကြွလာပါပြီဆရာတော်ဘုရားများချွတ်ကြည့်လာပါလိမ့်ခင်ဗျာ ဒါဆိုပလင်ဆရာတော်မှထိုင်ပြီးတော့တရားဟောမယ်ပလင်ပေါ့နော်ဒါလေးတော့ပါလေးတယ်ဒီဒါဆိုဒီလိုတရားနာပါတော့တရားနာအဖွဲ့တွေပါဒါပေမဲ့ကျွန်တော်တော့ထိုင်ကုန်ပါနဲ့စိတ်မြဲပါလား
การะโนนิวิสุงวิสุงรักนาตายะติสรเนนะสหปัญจศีลานิยาจามะทุติยมปิมยังพันเตวิสุงวิสุงรักนาตายะติสรเนนะสหปัญจศีลานิยาจามะตติยมปิมายังพันเตวิสุงวิสุงรักนาตายะติสรเนนะสหปัญจ